မြန်မာနဝချင်းတွေကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောက၌ဂမ်းမင်းရဇလန်းကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆင်ဖို့အတွက်ဆိုင်းစီယာပီပီမန္တလေးရေးသားထားတဲ့တဆေအင်းကြီးဇလန်းအပိုင်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။အရင်ဆုံးမင်းကငါတောင်းပန်ပါတယ်တကယ်ချင်းရဲ့။မင်းကိုအလုံးစုံမပြောပြရတဲ့အကြောင်းရင်းကမစ္စတာအီဗရာဟန်ကတားမြစ်ထားလို့ပါမစ္စတာအီဗရာဟန်ကတကယ်တော့တနာစရာအလွန်ကောင်းပါတယ်သူအခုလိုတဆေဘွားကိုရောက်နေရတာလူတွေကိုယုံကြည်ခင်မိလို့ပါတဲ့သူ့မိသားစုအသက်ခံရတာလေသူ့ရဲ့ယုံကြည်စိတ်ချရတယ်ဆိုတဲ့တပည့်တဦးကြောင့်ပါမစ္စတာအီဗရာဟန်ကမေရီဆိုတဲ့ဇနီးရဲ့စကနနေရဟန်နာဆိုတဲ့တိတ်လာပါတဲ့သမီးလေးရဲ့ဂူဂူလို့ခေါ်တဲ့73နှစ်သားလေးရဲ့မိသားစု4ယောက်ရှိတယ်။သူတို့တွေစီရောကံကြမ္မာစိုးနဲ့အတူတူအလဲရောက်လာမဲ့အခန်းနံပါတ်73တောက်တန်လေးကိုပို့လိုက်တဲ့သူကတော့မစ္စတာဟန်ရဲ့ညီအစ်မပဲ။သူကမြန်မာပြည်မှာနေတာမဟုတ်ဘူး။ကနေဒါနိုင်ငံမှာနေတာ။သူ့နာမည်ကဂျော့ဂလူးဝေးတဲ့အတူကဂျော့လို့ပဲမှတ်ကြရအောင်။ကျော့ကမစ္စတာဟန်လို့မဟုတ်ဘူးအနောက်နိုင်ငံကမာဖီးယားဂိုင်းနေနဲ့ပတ်သက်ဆက်နွယ်နေတဲ့သူကျော့လည်းတဆူမရှိပါဘူးသူ့တခြားကိုင်းကလူစုတွေကတက်ဖြတ်သွားကြတယ်ကျော့မသိခင်မှာသူ့ကိုရှေ့ရမြန်မာပြည်ကိုပါဆယ်ထုတ်တထုတ်ပို့ပြီးလိုက်တယ်ပါဆယ်ထုတ်ထဲမှာတော့တခြားနဲ့ဒဏ်ရာရေးစောက်အုပ်တအုပ်ပါလာတယ်ဒဏ်ရာရေးစောက်အုပ်ကလည်းအတော်ရှေ့ကျတဲ့စောက်အုပ်တအုပ်ပဲအထက်မှာလက်တင်ပါတာနဲ့စရရေးထားတယ်။တော့တော့နံပါတ်73တစ်ပြားလေးပါတဲ့တော့တန်အလုံးလေးပါပဲ။အစင်သိရင်တော့မစ္စတာဟန်ကမြန်မာပြည်မရောက်ခင်တော့လက်တင်ပါတာစကားနဲ့စပီရီကိုလေ့လာထားဖို့တယ်လေ။စောက်ထဲမှာပါတဲ့အကြောင်းတွေကမော်ဆန်နဲ့ဂျာကန်ပစ္စည်းလေးတွေအကြောင်းပဲ။ကမ္ဘာနေရာအသီးသီးမှာတစ်ချိန်လုံးကမော်ပညာကိုလေ့လာလိုက်စားကြတဲ့လူသန်းစားတည်းရဲ့ပေါ်ထွန်းခဲ့ဘူးလေ။လက်တင်ပါတာနဲ့ဆိုရင်အပိုလိုချွိုက်လို့ခေါ်တယ်။အပိုလိုချွိုက်တီဟာအမှန်တကယ်လဲအစွမ်းရှိကြတယ်တဲ့။သူတို့ဟာမှော့ပညာတွေကိုဘသူ့အမှလက်စိတ်ကမ်းမှုမယုံရဲကြဘူးတဲ့။အဲ့ဒီတော့သူတို့သူတွေကသူတို့ရဲ့တက်ကြွထားတဲ့မှော့ပညာတွေကိုဂျာကန်ပစ္စည်းတစ်ခုအဖြစ်ပြောင်းလဲပြီးထားရခဲ့ကြတယ်။သူတို့ရဲ့အန်တီမပန်းနိုင်ဟာမတည်ဆုံးခြင်းလို့အထိပ္ပယ်ရတယ်။ဒါပေမဲ့လွဲမားတဲ့အယူအဆတွေကြောင့်ပန်းနံကိုရောက်သွားတဲ့အပိုလိုချွိုက်တယောက်တလေမှမရှိခဲ့ကြအောင်အပိုလိုချွိုက်တွေဟာစက်ခွန်ရာစုနှောင်းပိုင်းမှာတစားစားပြောက်ွယ်ကုန်ကြတယ်ဒါပေမဲ့သူတို့ဖန်တီးပြုလုပ်ထားခဲ့တဲ့ဂျာကန်ပစ္စည်းဒါမှမဟုတ်ဂျာကန်ဒရဝိထုတွေကတော့ကဘာမြေပေါ်မှာကျင်းခဲ့တယ်တဲ့အရေးအတွက်အားဖြင့်ဆိုရင်ယာကနမကကျင်းမယ်လို့အပိုလိုချွိုက်တွေအကြောင်းလွှဲလာသူအနောက်တိုင်းပမောခတူဟာခတ်မှန်းခဲ့တယ်။တချို့ဂျာကန်ဒေါက်တွေကတိတ်ပြီးအစွတ်မထက်မြက်ကြအောင်။ဥပမာတာမီမွေရတာ။သူကရက်ခတ်စင်မှာသူ့အစွမ်းကိုပြတယ်။ဆယ်ပေပတ်တယ်လောက်ကလူတွေဟာရက်ခတ်စင်မှာခေါင်းကိုကြည်လင်စေတဲ့မွေးနဲ့တခုရခဲ့တယ်။ဆယ်ပေပတ်တယ်လောက်လူတွေဟာရက်ခတ်စင်မှာခေါင်းကိုကြည်လင်စေတဲ့မွေးနဲ့တခုရတတ်တယ်။သူ့အစွမ်းကဒါပဲ။ဆယ်ပေပက်လည်းအတွင်းမှာပဲအစွမ်းစားပြလိုက်တယ်။အလားတူတခြားအစွတ်ထက်မြတ်မှုနည်းတဲ့ပစ္စည်းလေးတွေလည်းအများကြီးရှိတယ်။စင်စွယ်နဲ့ပြုလုပ်ထားတဲ့လက်သစ်လောက်သာရှိမဲ့လဝကတ်တံလေးဟာမူကျုပ်ပစ်ချက်မှကောက်ဝယ်ပေးနိုင်တယ်။ဒါပေမဲ့လူတသောင်းမှတယောက်တောင်မူကျုပ်ပစ်ခင်းရတာမှမဟုတ်တာ။သူ့ဘယ်သူကအသေးအတန်ရှာမှာတော့တကယ်အသုံးဝင်တဲ့မှော်ကြားကန်ဒရက်တွေကမှော်တော့တဲ့နံပါတ်73စပွဲတင်နိုင်နေကမျက်မှန်အမဲကိုပြောက်နိုင်ခီးသွားလက်မှတ်ရုပ်ပြောင်းနှက်ကတိုင်းမိုးချိုးဖောင်တိန်တဆေတွေကြောက်လန့်နဲ့ကြေးဖာထူဆန်းသောမြင့်မူလက်တင်ပါတာစကားနဲ့ရေးထားတဲ့ဒဏ်ရာရေးစောက်အုပ်ရေးဆိုပြီးဆယ်မျိုးလောက်တော့မှတ်ထားမိတယ်အစွမ်းအထက်ဆုံးကတော့တော့တယ်နံပါတ်73ပဲအဲ့ဒီတော့နဲ့သွားလို့တဲ့နေရာကိုစက္ကန့်မှန်အတွင်သွားနိုင်တယ်တော့နံပါတ်73ကိုအသုံးပြုပြီးတော့ငွေကြေးဥစ္စာတနာတွေကို
တခဏနဲ့ချမ်းသာအောင်လုပ်ယူလို့ရနေရကွာတောင်းရနမဆက်တော့ဝိတမလောဘသားတွေပိုင်ဆိုင်ချင်နေတဲ့အဓိကအကြောင်းပဲဒါပေမဲ့အပိုလိုချက်တွေရဲ့အကြောင်းကိုလေ့လာနေတဲ့သူတွေအနေနဲ့ပစ္စည်းသုံးမျိုးကိုတစ်ချိန်နဲ့ပိုင်ဆိုင်သူလို့မမြင်မှုပါဘူးတဲ့အများဆုံးပိုင်ဆိုင်တဲ့သူဟာဂျာကန်ဒရနှစ်မျိုးသာပိုင်ဆိုင်နိုင်ကြတယ်နောက်တစ်မျိုးရောက်ဖို့ကြိုးစားတဲ့အပိုလိုချက်မှုဆိုးတွေဟာတမကောင်းတတ်ကြအောင်အသေးစိုးနဲ့တင်ရတာများတယ်မစ္စတာအီဗရာဟာအဲ့ဒီစောက်သေးပါတဲ့အကြောင်းအရာတွေကိုဖတ်ပြီးတော်ရန်လေးကိုလက်တွေ့ဆန့်သက်ကြည့်လိုက်တယ်တော်ရန်လေးရဲ့အစွမ်းပကားကသူ့အားသွားစီတာပေါ့တော်ရန်လေးရဲ့အကြောင်းကိုသူလွှတ်ဝဲထားလိုက်တယ်ရုပ်စွာဆုံးသူ့မိမမေရီကိုတော့ပြောမပြခဲ့ဘူးအော်သူစနဲ့ဒံယာကြီးလေးအကြောင်းကိုလည်းပြောပြရအောင်မယ်ဒံယာကြီးစောက်လေးဟာဘယ်တော့မှမလိမ့်ညဘူးတဲ့ဥပမာမင်းကရေးစားအစ်စ်ရနေပြီဆိုပါတော့အဲ့ဒီဒံယာကြီးလေးပေါ့မှာမင်းမှရေးစားအစ်စ်မရှိပါဘူးလို့လိန်ညာပြီးရေးလို့ရှိရင်စာရီဟာမင်းနဲ့ပိုင်အတွင်းမှာပျောက်ကွယ်သွားတယ်။ဘာမှထင်မကျန်နေခဲ့အောင်နောက်တစ်ခုကမင်းကိုမင်းနိုင်တယ်။ဥပမာမင်းမပြေဟာဘဲတိုက်ကြီးထဲမှာရှိတယ်လဲလို့မင်းကိုရေးပြီးပိတ်လိုက်။ပြီးပြန်ဝင်ကြည့်။အာရှတိုက်လို့သူ့လိုဖြည့်ထားတဲ့စာကြောင်းကိုတွေ့ရလိမ့်မယ်။ဒါကသဘောတရားကိုပြောပြတာပါ။ဒါပေမဲ့မနေ့ပြန်ဘာဖြစ်မလဲဆိုတဲ့မိကုံမျိုးဒံယာရီလေးကမဖြစ်ပါဘူးဘေးဒီမင်းလို့မရဘူးပေါ့ကွာဒါကြောင့်ဒံယာရီရဲ့ပါတဲ့အကြောင်းအရာတွေကိုမစ္စတာအီဗရာဟန်ကအကြွေးမဲ့ယုံကြည်တယ်တဲ့ဒီနေ့မှာတော့မစ္စတာအီဗရာဟန်ဟာသူ့အိမ်ကနေအရေးတကြီးကိစ္စနဲ့သူ့ပန်းဆိုင်နဲ့ရှင်းဟောပစ္စည်းအယောင်ဆိုင်အောင်ပေါ်တော့လေအသုံးပြုပြီးသွားခဲ့လိုက်တယ်အဲ့ဒီမှာသူဆိုင်ကအယောင်စီးခံထားတဲ့ဘာကျော်ဆိုတဲ့လူကမြင်သွားခဲ့တယ်။ဆိုင်ရှင်းမှာမစ္စတာဟန်စီးလာနေကြအော့စတင်ကားအနက်လေးလည်းမရှိဘဲနဲ့မစ္စတာဟန်ကဆိုင်အတွင်းဘက်သူ့လောက်ခန်းလေးကနေထွက်လာတာကိုမြင်လိုက်ရတယ်တဲ့။ဘာကျော်ဆိုတာကလည်းမြင်းပွဲတိတ်လောင်းတဲ့လောင်းကစားသမားလေး။ပိုင်းနေအတော်ရှိတဲ့သူ။သူ့ဆရာသမားကနေဒါကပါဆယ်ထုတ်ရောက်လာပြီးနောက်ပိုင်းမှာထူးဆန်းနေတာကိုသတိထားမိတယ်။နောက်ပြီးတော့မစ္စတာဟန်ဟာအခုတလောနံပါတ်73ပါတဲ့တော်ရံလေးကိုလက်ကမချပဲအမြဲရှိနေတတ်တာကိုလည်းလေ့လာမိတယ်။မစ္စတာဟန်ရဲ့ထူးခြားမှုကိုဘာကျော်ကသတိထားမိပြီးတဲ့နောက်မှာတနေ့ဆန်အောင်မေရီဖုန်းဆက်တယ်။အိမ်မှာအငဲကောင်ဂိုဂိုအဖျားကြီးပြီးဒရိလက်သွားတယ်လေ။အဲ့ဒီမှာဖုန်းကိုခွန်းထားထောင်နေတဲ့ဘာကျော်ကသူ့ဆရာရဲ့အခြေအနေကိုအဆက်မပြတ်အကဲခတ်နေတယ်။အဲ့ဒီမှာပဲမစ္စတာဟန်ကမော်တော်ရံကိုအသုံးပြုပြီးဆိုင်နီးကနေပြောက်ခွေသွားတယ်။ဘာကျော်ကတေချာအောင်ဆိုပြီးမေရီစီကိုဖုန်းဆက်မိလိုက်တယ်။အိမ်မှာဆရာရောက်နေပြီလားပေါ့။မေရီကလည်းအခုပဲပြန်ရောက်တယ်လို့တမန်ရိုးချဖြေလိုက်တယ်။ဘာကျော်အလွန်မအားဟောသွားခဲ့တယ်။မစ္စတာဟန်အနည်းနဲ့ကင်ထားတဲ့တော်တယ်နံပါတ်73ဟာအဲ့တလောက်တော့အစွန်းထက်ပါလားပေါ့။အဲ့ဒီတော့ကတော့ဘာကျော်ဟာတော်တယ်ကိုရယူလို့စိတ်မရှိသေးဘူး။သူကိုယ်တိုင်စက်သက်လို့စိတ်သာရှိခဲ့တာဖြစ်ချင်တော့သူမြင်ပွဲနိုင်ပြီတငယ်ချင်းတယောက်နဲ့အရက်တော့ဖို့ဟိုတယ်တစ်ခုမှာချင်းလိုက်တယ်ဟိုတယ်မှာတငယ်ချင်းနဲ့အရက်တော့ကြရင် तू ကထူးဆန်းတဲ့တော့လေအကြောင်းအပေါင်းအာရင်တန်တန်နဲ့ပြောပြသွားတယ် तू တငယ်ချင်းကတော့မယုံပါဘူးဘာကြောင့်မို့လို့အားချောင်းတာပဲပေါ့အဲ့ဒီမှာငင်းကြခုန်ကြပေါ့လေဒီလိုနဲ့ဘာကျော်တို့ထိုင်နေတဲ့အရဲဝိုင်းဘေးကနိုင်ငံခြားသားကကြားသွားခဲ့တယ်။နိုင်ငံခြားသားကမြမကြီးဝှနေတဲ့နိုင်ငံခြားသားတယောက်။ဗမာစကားကိုရေးလဲဆောင်မပြောတတ်ပေမဲ့ကောင်းကောင်းနားလေတယ်။ဘာကျော်အရဲတောက်လို့ကတော့အင်ကိုပြန်တယ်။နိုင်ငံခြားသားကဘာကျော်ရဲ့အနောက်ကိုလိုက်သွားတယ်။အမှန်တော့အဲ့ဒီနိုင်ငံခြားသားကထိုင်းနဲ့မြန်မာနှစ်နိုင်ငံကရှင်းဟောင်းပစ္စည်းတွေကိုခိုးထုတ်နေတဲ့အဲ့ဒီခေတ်ကနာမည်ကြီးဝါဟောင်းဂိုင်းကဂိုင်းစတာတယောက်ပဲဝါဟောင်းဂိုင်းဆိုတာကဟောင်ကောင်မှာအခြေစိုက်တဲ့မှောက်ခိုဂိုင်းကြီးပဲသူ့လက်တံကရှည်လျားတယ်ကိုရဲတွေကတကဘာလုံးကရှင်းဟောင်းရည်ကျင်းမှုအမွေးနည်းတွေကိုခိုးယူပြီးရောင်းချနေတဲ့ဂိုင်းကြီးပေါ့ဈေးပေါ်ပေါ်နဲ့ရအောင်ဝင်မရရင်ခိုးယူဓမြတိုက်လူတက်ဆိုတဲ့မကောင်းဆိုးဝါးဂိုင်းကြီးဘာကြောင့်ဟာအဲ့ဒီဂိုင်းကလူနဲ့ချစ်ဆက်မိသွားတယ်အဲ့ဒီတော့ရအောင်ယူနိုင်ရင်အဲ့ဒီခေငွေကြီးစတာလင်ပေါင်းတပေါင်းတိတိပေးမယ်ဆိုပြီးဝါဟောင်းဂန်စတာကကန့်လန့်တယ်အ
အဲ့ဒီခေငွေကြေးတက်မိုးနေဆိုရင်မမောစရာပမာဏပဲဒါ ਉਹ ပါကြောလက်ခံလိုက်တယ်ရန်ကုန်ကကြေးစားလူမတ်တွေနဲ့ပေါင်းပြီးတော့သူ့စရာစီဟာတော့ရအောင်ယူမဲလို့ကြက်စီထားတယ်ဖြစ်ချင်တော့ဒီနေ့မှာကိုကိုနဲ့ဟန်နာတို့မန္တမနဲ့ဟာအဲ့ဒီတော့သူ့ဖခင်စီဟာနေတက်တဆိတ်ခိုးယူထားလိုက်ကြတယ်တော့ရဲ့အဆောင်ကိုကိုကသိပေမဲ့အဖြစ်ကိုတော့မသိရှာအောင်ဟန်နာကသူ့မောင်လေးတော့ဖွင့်ပြမှသိရတာကိုကိုကသူ့ဖေတော့အသုံးပြုပုံကိုခိုးပြီးကြည့်ထားတော့သိနေရလေဒါနဲ့မန္တမနဲ့ဟာတော့နဲ့အခန်းတကားကိုဖွင့်လိုက်ကြပိတ်လိုက်ကြနဲ့ထူးဆန်းပျော်ရွှင်နေကြတယ်တချိန်မှာတော့ကမကောင်းစွာနဲ့ပဲအခန်းထဲမှာဟန်နာကိုထည့်ထားပြီးဂူဂူလေးဟာတော့ရံကိုအပြင်မှာယူပြီးတကားကိုပိတ်မိလိုက်တယ်တကားကိုပြန်ဖွင့်မှာတော့သူ့မ18နှစ်သမီးရဲ့ဟန်နာဟာအခန်းထဲကနေပျောက်ဆုံးသွားခဲ့တယ်ဂူဂူဟာတော့ရံနဲ့အခန်းတကားကိုအချိန်ပေါင်းမရေတွက်နိုင်အောင်ဖွင့်လိုက်ပိတ်လိုက်လုပ်ပြီးသူ့မကိုပြန်ရှာတယ်ဒါပေမဲ့မော်တော်တန်ဟာသူ့အမကိုပြန်ရှာမပေးနိုင်တော့ဘူးဒီလိုနဲ့အဲ့ရကနိုးလာတဲ့မစ္စတာဟာအချိန်နေမှန်ကိုသိသွားပြီးထိတ်လန့်တုန်လှုပ်ခြင်းကြီးစွာနဲ့သူ့သမီးနမဲကိုဟဲ့ကျွေးအော်ခေါ်နေရှာတယ်ဒါပေမဲ့ဟန်နာကတော့အဲ့ဒီကလေးကပျောက်ချင်းမလားပျောက်ဆုံးသွားခဲ့ပါတော့တယ်မစ္စတာဟာသူ့သမီးအတွက်နဲ့စစ်စင်းရေးနေရရှာတယ်သူတယောက်တည်းဒီကိစ္စကိုအဖြေရှာမယ်ဆိုပြီးတော်ရံကိုယူပြီးတော့ညိုင်တာမျိုးကသူ့ဆက်အင်ကြီးစီကိုကားနဲ့ထွက်လာခဲ့လိုက်တယ်။သူနဲ့အတူတူခြောက်လုံးပြူတက်နဲ့တက်လိုက်ရဲ့မော်တော်တယ်လေရဲ့ထူးဆန်းတဲ့ဒံယာရီစောက်အုပ်လေးရဲ့ကိုအတူတူယူလာခဲ့တာပေါ့။ညိုင်တာမျိုးကဆက်အင်ကြီးကိုအရောက်မှာမစ္စတာဟန်ကအမန်တရားကိုပြောတဲ့ဒံယာရီစောက်အုပ်လေးကိုအကူကြီးတောင်းဖို့ဆုံးဖြတ်လိုက်တယ်။အဲ့ဒါတော့ဒံယာရီပေါ်မှာတော်တော်ကိုအသုံးပြုပြီးအခန့်တကားကိုပိတ်လိုက်တဲ့အခါအခန်းနဲ့မတက်ဆိုင်တော့လူဒါမှမဟုတ်အရာဝတ္ထုပျောက်ဆုံးသွားတယ်အဲ့ဒီလိုပျောက်ဆုံးသွားတဲ့လူဒါမှမဟုတ်အရာဝတ္ထုကိုပြန်လဲရယူလို့ရင်ဘယ်လိုလုံးဆောင်ရမလဲဆိုပြီးမိကုန်းရေးလိုက်ခြင်းပဲဖြစ်ပါတယ်မိကုန်းရေးပြီးအဖြစ်ရဖို့အတွက်မစ္စတာဟန်ကစာအုပ်လေးကိုပိတ်ဖွင့်လုပ်တယ်ဒီတစ်ခါအတော်ထူးဆန်းတယ်စာအုပ်လေးကဘာအဖြစ်မှရေးမထအောင်မစ္စတာဟန်ကထပ်ပြီးစူးစမ်းကြည့်တယ်စာအုပ်လေးကအဖြစ်မပေးဘူးဖြစ်နေတာကဒံယာရီစာအုပ်လေးဟာလူတယောက်ကိုမေခွန်းသုံးခုသာမေခွေပြုတ်ထားပုံရတယ်မစ္စတာဟန်ကဒံယာရီစာအုပ်မှာဒီရင်ကမေခွန်းသုံးခါမေးပြီးသွားပြီလေမစ္စတာဟန်မြန်တာကစိန်ကြီးမှာအတွေ့အကြုံများနေတဲ့အချိန်ရန်ကုန်မြို့ကသူ့ရဲ့နေအိမ်မှာတော့ဇနီးဖြစ်သူမေရီနဲ့တားဖြစ်သူကိုကိုနောက်ပြီးတူမဖြစ်သူရိုစီတို့အသက်ခံလိုက်ရတယ်လူတသမားကတော့ဝမ်ဟောင်းဂန်စတာဖြစ်ပြီးဘာကြောင့်လဲအတူတူပါလာခဲ့တယ်ဝမ်ဟောင်းဂန်စတာဟာမွေစိတ်ထည့်ထားတဲ့ဆေးထုတ်အပ်နဲ့လူတွေကိုထိုးတက်ခဲ့တယ်ထိုးလိုက်တဲ့မွေစိတ်ဟာသွေးထဲမှာအဆိပ်ဖြစ်လို့သွေးစိတ်တက်ကသွေးတွေရှန်ချပြီးတည်ဆုံးသွားခဲ့တယ်ဝမ်ဟောင်းဂန်စတာနဲ့လူယုံတစ္ဆပေါက်ဘာကြောင့်ဟာတက်လက်စားတယ်မစ္စတာဟန်ထွက်သွားတဲ့မြိုင်တာမျိုးကဆန်အင်ကြီးစီကိုလိုက်သွားခဲ့ကြတယ်နေတာမျိုးကဆိုင်အင်ကြီးကိုရောက်တဲ့ခါမှာတော့သူတို့မစ္စတာဟန်ကိုအလွယ်တကူတက်လို့မရအောင်မစ္စတာဟန်ကခြောက်လုံးပြူးတက်နေနဲ့ပြန်လည်ပြစ်ခတ်ခုခံခဲ့တယ်။အဲ့ဒီမှာတစ္ဆာဖောက်ဘာကျော်ကိုကြီးစက်နှစ်ချက်ထိမှတလို့ဝမ်ဟောင်းဂိုင်းကဂန်စတာကိုလည်းတစ်ချက်ထိမှခဲ့တယ်။နောက်ဆုံးလုံထွေးတက်ပုတ်ကြရင်မစ္စတာဟန်ရဲ့လက်ဘင်းကိုစစ်တိုးအနဲ့ထုတ်ပြလိုက်တယ်။အဲ့ဒီမှာမစ္စတာဟန်တေဆုံးသွားတယ်ဝမ်ဟောင်းဂန်စတာကလို့ကတော့ရံကိုရှာပေးမယ်မတွေ့ဘူးမစ္စတာဟန်ကတော့ရံကိုကော်စိုးအောင်မှာအသေးချဖွက်ထားတယ်လေအဲ့တော့ဇပွဲပေါ်ကတွေ့ရတဲ့ထူးဆန်းတဲ့ဒံယာရီစာအုပ်လေးကိုပဲအိတ်ထောင်ထဲထည့်ထုတ်သွားခဲ့တယ်သူတို့ဒီမှာကြာကြာနေလို့မဖြစ်ဘူးတနက်တည်းသုံးချက်လည်းထွက်ထားတယ်သူတို့လည်းဒံယာရထားကြတယ်ဒါကြောင့်တော့ရံကိုရှာချင်းသေးပေမဲ့လက်လျှော့လိုက်ရတယ်ပြီးတော့ဒံယံရထားတဲ့ဘာကျော်ကိုတွဲပြီးကားပေါ်တင်မောင်းပြေးသွားခဲ့တယ်။ဘာလို့လဲဆိုတော့သူကိုယ်တိုင်ကလည်းတနက်တင်ရထားတယ်လေ။ဒံယံကအချိန်မီစေကူတောင်းမှုမခံယူရင်တင်နိုင်တယ်မဟုတ်လား။တေးကြတာတခုကတော့သူတို့ရဲ့လက်ထဲကိုထူးဆန်းတဲ့ဒံယံကြီးလေးသာရောက်သွားခဲ့ရင်ဂျားကန်ဒရက်တွေကိုမရမကရှောက်ဖွေကြတော့မှအသေးချပဲ။
Jaga trapped is you lay like shabure to you. Poor Obama. Apollo tried Mosolo cotare. Dibakema. Attention on Apollo tried Mosuara. Billionaire same way. Doctor Jonathan Lewis Bay. Do a long chanare. England and Ganda take came with Dare. Any other body away. Yet a mall like Shamasha. Tell me your corner been you a minute. Sis Pata with the away. Jima trotting the law alone at Tamare. Do my go and she help Jarre down she did it. She help you see you. A she down Ashane. A she led by the Daruyani. Do the very are day and we are. Day and more a young and below be Jarre. A day job you are ye. Jim Waha gang a legend the very way. Waha gang a hog on Lula Yabiro Pessy Dockerly. Jingle Ganaria Lubia Subi. Going at the goody town jarry. Tons that time. Marco Pisilu, a young and low jar animal ball. A cool now change on the air to after Chadroom Hobble. Doubter Jonathan Lewis Bay. Do see Marco Pion in it. Mona Lucini, eh? Aidra Marua Lewin and Shimja Taikai. And now you won't know what. Among the Alu. A linear man, I know, teach about Shoney, really. Do a petty penny a capola mlesora. Marumatinao. Do shimmy a bussoe. Jack and drap you see to cook. Maruma lo any visoe. Eri drap you see up. Nika mimma to let at the nage. The city pop yard at a town yard. Taco met the nage. Do a maro go need to cook down here. Do the mealy hand out, piancolo ya and goony barret. Do the meal, pian me lulo carry, piacon I ma. ตัวจรลงไหนมาเร่ซอยอ่ะอีจ่อเปียวตะเหมี่ยวหน้าท้องปีเลยนั่งมาเหรอตุ๊ตะมีปะดูอ๋อฮันนาฮันนาเอริฮันนาอะคู่ซอยอัตตะเตียเราชื่อนี่บ่กว่าตะชื่อเทียนชาชื่อนี่บ่อมล่ะปี้รอตูรองชาไม่ตื่อล่ะซอยเอซะกะไม่ซ้นขึ้นมาเว้ยตะเสจี้อ่ะวูวัวๆเนี่ยแทงอ่ะยี่ ဟုတ်တယ်ဟုတ်တယ်ဆိုရင်အရင်ဆုံးတန်ရာယူရှာမယ်တန်ရာယူစောက်တာရိုက်ငါတို့မိကွန်းတုံးကိုမိကွန်းရှင့်ပြီလေဆိုရင်နေပါအောင်အေးကြရဲ့တန်ရာယူငါတို့ကဘယ်မှာသွားရှာမှာလဲအဲ့ဒီကတဆေကြီးကဝမ်ဟောင်းလို့တာရေယူနေပါတော့တယ်ဆိုရင်ဆက်ရှုပ်သွားတယ်သူ့ဘယ်လိုရန်သူမျိုးမဆိုရင်ဆိုင်ရဲ့အခုရင်ဆိုင်ရမရင်သူက โจนาธานลูอิสอย่ามองอ่ะ6ปีจ่อไปล้นซัวทว่าจ้ายตัดมาได้ตัวพี่รอหลุดตัดแต่เนี่ยมาไล่เนี่ยตัวดีทีอ่ะตู้อั่วตอวินบลิวขั้นนี่ล่ะกะลูอิสก็โกเปี่ยวနိုင်ซั่นရှိတယ်တဲ့ဘယ်အချိန်မှာဘယ်နေရာကနေသူတို့တိုက်ခတ်မလဲဆိုတာကိုမသိဘူးရန်သူอ่ะသူတို့နှစ်ယောက်ရဲ့အတက်ကိုအချိန်မီအနေရပေးနိုင်တယ်ဒါကြောင့်လဲအေးကျော်อ่ะ တော်ရနံပါတ်73ကိုအသုံးပြုပြီးပုံပွင့်နေရတာအပြင်ကိုမထွက်ရတဲ့အချိန်နေတငယ်ချင်းတယောက်တစေချင်းမစ္စတာအီဗရာဟန်ကိုကူညီပေးဖို့သဘောတူထားခဲ့ကြတယ်ဒါပေမဲ့ဘယ်ဟာစပြီးဘယ်လိုကူညီရမလဲဆိုတာကိုတွေးလို့မရနိုင်ကြအောင်အဲ့ဒီချိန်ဆိုရဲ့အကြံတစ်ခုရသွားတယ်အဲ့ဒီအကြံကိုအကောင့်ထဲပို့ဖို့အတွက်အေးကျော်မျိုးကုန်းတစ်ခုမိလိုက်တယ်အေးကျော်တော်ရနံပါတ်73က အခန်းထဲမှာရှိနေရယ်ဆိုရင်အခန်းထဲကနေမတက်ဆိုင်တဲ့ပြင်ပပစ္စည်းတွေပျောက်နေသလားအင်းတော့အခန်းထဲမှာရှိနေဘာပစ္စည်းမှမပျောက်ဘူးဆိုရင်အခန်းရဲ့အပြင်ဘက်ကိုတော့ရယူသွားပြီဒီကောက်ကိုပိတ်လိုက်မယ်ဆိုရင်တော့မူလရှိနေတဲ့အခန်းထဲကပစ္စည်းတွေမပျောက်ပဲပို့နေတဲ့ပြင်ပကယူလာတဲ့ပစ္စည်းဆိုရင်တက်ရှိရောတက်မဲ့ရောအားလုံးပျောက်ပဲသွားတတ်တယ် ဆိုရဲကောင်းကိုတဆက်ဆက်ညှိလိုက်တယ်။သူကတငယ်ချင်းအေးကျော်ရဲ့အသက်အန္တရာယ်ကိုစိုးရင်လို့မေးလိုက်တာပါ။အဲ့ဒါဆိုရင်ညဘက်မှာငါမြိုင်သားစိုင်းအင်ကြီးတဲ့ကိုလှက်ပတ်ကြည့်ချင်တယ်။မင်းကအခန်းထဲမှာတော့ရယူပြီးနေခဲ့။လူးဝစ်ကဘယ်လိုပဲဖြစ်ဖြစ်ဒီစိုင်းအင်ကြီးစီကိုညဘက်မှာလာပြီ။တော့တယ်ကိုရှာဖွေလိုက်မယ်လို့ငါစဉ်းစားမိတယ်။သူကမင်းကိုပဲသိရလိမ့်။ငါ့ကိုတော့သိမယ
မဖြစ်ဘူးဆိုရင်
Louis ka min ko twin le tat ma be. Tu a lu tat ya da o. Thamin sa ye taw law tabor tha de lu kwa. Ma phit paw kwa. Min a ko pyaw ni le Louis ko ma myin na o. Tu o shin tat po so da. Blo ma ma phit na mu kwa. Man ne. Min pyaw da man ne. Ko pyaw ni le tu o nga ma myin na mu le. Da ba mae ko pyaw tha de Louis ko ta se ji Abraham ga myin na ne ma haw bu la.လူဝစ်ကလူသားတွေကိုတောင်မမြင်နိုင်အောင်ကိုဖြောက်ထားနိုင်ပေမဲ့တစိတကောင်တော့သူ့ရဲ့ကိုခန္ဓာမမြင်အောင်ကိုဝတ်ထားလို့မရဘူးကွာဒါဆိုမင်းပြောတဲ့သဘောကအေးငါတို့တစိကြီးအိဗရာဟန်ရဲ့အကူအညီယူရလိုက်မယ်တကယ်ချင်းသူပြောနေတဲ့ဝန်ဟောင်းဆိုတာတခြားလူမဟုတ်တော့ဘူးဒီဆိုင်ရင်ကြီးကိုငါတို့မရှိတဲ့အချိန်မှာလာဘူးတဲ့လူဝစ်ကိုပြောတာပဲဖြစ်လိမ့်မယ်ဘာလို့လဲဆိုတော့တဆေကြီးကိုတတ်သွားခဲ့တဲ့ဝမ်ဟောင်းဂိုင်းစတောက်လို့ပဲလူးဝစ်မှာလဲငွေစိတ်ပါတဲ့စေထုအပ်အမြဲဆောင်ထားလို့ပဲတဆေကြီးကလူအသက်ကိုခြွေသွားတဲ့ငွေစိတ်ပါစေထုအပ်ကိုအခုချိန်ထိမမေ့သေးဘူးလေဒါကြောင့်ငါတို့ဝမ်ဟောင်းဝမ်ဟောင်းလို့တတိပေးတာဖြစ်လိမ့်မယ်ကောင်းပြီလေအဲ့ဒါလို့ဆိုရင်ငါတို့ကတဆေကြီးအိဗရာဟန်ကိုအကူအညီတောင်းကြရုံပဲပေါ့သူ့ရဲ့သူကိုလက်စားချေဖို့ဆိုတော့သူကူညီမှာပါ။ဆိုရရသူ့ရဲ့အကြံစီကိုဖွင့်ပြပြလိုက်တယ်။နေရတကားမှာခွန်အားမတုံးကျင်စမ်းမှနဲ့ကွာ။ကိုပြလူတက်သမားသားဒီဆိုင်အိမ်ကြီးကိုလာမယ်ဆိုတာသိကြရင်ငါတို့ချွေးတစ်စက်မှမကြပဲ။သူ့အလွယ်တကူဖမ်းလို့ရတယ်ကွာ။ငါပြောသူ့လူသားလောက်ကြ။ငါရဲ့ကိုပြလူတက်သမားဖမ်းမယ်အစီအစဉ်ကဒီလိုကွာ။ဆိုရရဲ့စကားဆုံးသွားတာနဲ့အေးကျော်ကဇော်ရဲအကြံကိုဝမ်းသာအားရထောက်ခံလိုက်တယ်ဟုတ်ပြီမင်းလိုအပ်နေတဲ့တိုက်တုပ်စေဘူးကြီးရယ်ငါဖမ်းပိုက်ရယ်နိုင်လုံးကျိုးရော်ငါဟော့ရီတော့နံပါတ်73နဲ့တွားပြီးဝယ်လာခဲ့မယ်ဆိုရင် Okay ဇော်ရဲကလည်း Okay လို့ပြောလိုက်တော့သူ့လက်သီးစုပ်ကိုရှေ့သို့တန်းပေးလိုက်တယ်အေးကျော်ကလည်းလက်သီးစုပ်ပြီးဇော်ရဲရဲ့လက်သီးကိုခပ်ပွားပွားထိကပ်လိုက်တယ်သူတို့ညောင်ရဲ့နှုတ်ကနေတံပြန်ထွက်လာတဲ့စကားတော့ငါတို့နိုင်ကိုနိုင်ရမယ်လူတက်မှုဖြစ်ပွားခဲ့သောမြိုင်သာဟိုတယ်မှာ CCTV မှတ်တမ်းကိုရဲဥပကအတိအချစစ်စစ်ကြည့်ရှုနေတာဘယ်နဲ့ချိန်မြောက်မှမသိတော့ဘူးမှတ်တမ်းထဲမှာပြင်ပလူဝင်ရောက်တဲ့အခြေအနေမျိုးလုံးဝမတွေ့ရအောင်ဒါပေမဲ့ဟိုတယ်ခြံတကားဝဟာလူတကူစာလောက်ပွင့်သွားခြင်းလုံခြုံရေးမှလက်နေတံမီနဲ့ဟိုတယ်အဝင်လမ်းကိုထိုးကြည့်ခြင်းတို့ကိုထူးခြားတဲ့ပုံရိပ်အဖြစ်တွေ့ရှိရတယ်။နောက်တစ်ခုကအပေါ်ထက်ဇင်းကြံလမ်းက CCTV မှတ်တမ်းမှာအခန်းနံပါတ် B7 အခန်းတကားဟာလေတော့လူလျောက်လူတကူစောက်ပွင့်သွားတာကိုသတိထားမိလိမ့်တယ်။ဘာကဟာအဲ့ဒီတကားပွင့်တဲ့အချိန်တိုင်းမှတ်တမ်းကိုပြင်ကြည့်တော့လူတက်မှုဖြစ်ပွားတဲ့အချိန်၈နာရီ၅မိနစ်ခန့်ကိုပြတ်တနေချောင်းတွေ့လိုက်ရတယ်။အခန်းထဲမှာ CCTV တက်ထားခြင်းမရှိတော့အခန်းတွင်းအခြေအနေကိုမသိနိုင်အောင်အလုံးထူးဆန်းတဲ့ CCTV မှတ်တမ်းမှာခြံတကားပွင့်သွားခြင်းနဲ့လူတက်မှုဖြစ်ပွားရာ B7 အခန်းတကားပွင့်သွားခြင်းဟာလူတက်မှုဖြစ်ပွားခြင်းနဲ့တစုံတရာပတ်သက်နေနိုင်ကြောင်းထင်ရှားလာတယ်လူတက်သမားဟာကိုပြဝိစာဖြစ်နေသလားဆိုတဲ့ရုပ်ရှင်ဆန်ဆန်ကြောင်စီစီအတွေ့အော်ဘာခက်စဉ်းစားနေမိတယ်ဘာကဆာရွက်အကျမ်းပေါ်လူတက်မှုနဲ့ဆက်နွယ်နေတဲ့အကြောင်းတွေကိုရေးချစ်ထားတယ်။မြိုင်သာဟိုတယ်၊မြေပွဲစားအေးကျော်မြို့အစုံကစံအိမ်ဟောင်းကြီးဘာကနောက်တစ်ခုထိတ်လိုက်တယ်။အဲ့ဒါတော့ကိုပြောက်လူတက်သမားပယ်ဖြတ်ထားသောတန်နေရတရခန့်တွေကနဲလက်အယောင်ကိုစလဲနှစ်ဦးနဲ့ဟိုတယ်ဝန်ထမ်းနှစ်ဦးသူတို့တန်နေရမကင်းဖြစ်စရာလုံးဝရှာမတွေ့တဲ့အတွက်ပယ်ဖြတ်ထားလိုက်တယ်။အေးကျော်သူတော့တန်နေရတရခန့်အဖြစ်ဘာခတ်သတ်မှတ်ထားတယ်။ဒါပေမဲ့အဲ့ဒီအချိန်ကအေးကျော်ဟာသူ့ရဲ့မိခင်ကြီးနေမကောင်းလို့ဆရာဝန်ပင့်ကအိမ်မှာပဲရှိနေတယ်။ဆရာဝန်ကဘာခတ်နဲ့ရင်းနေတယ်။အေးကျော်ရဲ့အလီပိုင်မှန်ကန်ကြောင်းအဲ့ဒီဆရာဝန်ကထောက်ခံပေးထားတယ်။မြို့ဝင်ကိကနိုင်ငံခြားသားအဝင်ထွက်စင်းတွေကိုလည်းသူတောင်းယူကြည့်ပြီးပြီ။မစ္စတာဝီလျံကလည်းလို့တခြားသောနိုင်ငံခြားသားဝင်လာခြင်းမျိုးမရှိခဲ့ဘူးမြို့တင်းမှာရှိတဲ့ဖောက်တဲ့ဝိစာစင်းကိုလည်းကြည့်ပြီးပြီ
အလုံးကထောင်ထဲမှာရောက်နေခဲ့ကြတယ်ဆိုတော့သူတို့ကလည်းထဲ့သွင်းစဉ်းစားစရာမလိုဘူး CCTV မှတ်တမ်းရဆိုရင်လူသက်သမားကဟိုတယ်ကိုချေချင်လာခဲ့တာဖြစ်လိမ့်မယ်ဟိုတယ်ပတ်ဝန်းကျင်မှာကားဆိုင်ကယ်ရီရှင်းလင်းနေတယ်ဘာခတ်နေလျာမြို့ဝင်စစ်စေးရေးကိက CCTV မှတ်တမ်းကိုလူရဲမယားတောင်းလာခဲ့တယ်အဲ့ဒီမှတ်တမ်းကိုတော့သူမစစ်ကြည့်ရသေးဘူးအဲ့ဒီချိန်ရဲဟိုဘာခတ်စီရက်တကျအင်းမင်းရောက်လာပြီးတော့ဘိုးကြီးမှုကင်းဆရာဝန်ကြီးဆရာနေစေးစာမှတ်ချက်ရလာခဲ့ပါပြီပြီးတော့ဘိုးကြီးစောက်တိခိုင်းတာတဲ့မြို့ဆော်ကဆိုင်အိမ်ဟောင်းကြီးရဲ့အနီးမှာမတင်ငါဆရာကားအမဲရောက်တစီရက်ထားတာကိုတွေ့ရတဲ့အကြောင်းသတင်းပို့လာပါတယ်ဘိုးကြီးကားဆိုင်အိမ်ကြီးဘက်ဝင်နဲ့လမ်းထိပ်မှာပြစ်ထားတာနှစ်ရက်လောက်တော့ရှိနေပြီလို့ဖြတ်သွားဖြက်လာလူတချို့ကပြောကြတယ်ဘိုးကြီးဟုတ်ပြီကိုအမေဆက်ပြီးစောင့်ကြည့်ခိုင်းထားလိုက်ကားလာယူတဲ့သူတွေ့တခါတည်းဆွဲစီထားဗျာကြံတာကျုပ်ရှင်းမယ်ကားနံပါတ်နဲ့ကားအမျိုးအစားကိုဓာတ်ပုံရိုက်ပြီးကျုပ်စီကိုပို့လိုက်ဟုတ်ကဲ့ဓာတ်ပုံကိုဘူကြီးဖုန်းထဲကမက်ဆေ့ချ်ပေါက်မှာပို့ပေးထားပါမယ်ကားကတော့အခုထိလာယူတာမတွေ့ရသေးဘူးလို့သတင်းပို့ထားပါတယ်โอเคကျုပ်ကြည့်လိုက်မယ်ကိုအမေလုံးဆရာရှိရဆက်လုပ်ပါရတဲ့ကျအင်းမေဟာဘာခတ်ကိုအလေးပြုပြီးပြန်ထွက်မှာဘာခတ်ကတတိယသွားနဲ့အော်ကိုအမေကားကိုလာယူတဲ့သူကအရင်မြင့်မြင့်ထောင်ထောင်မောင်းမောင်းဆိုရင်အထူးတတိထားဖို့ခမည်းတော်မျိုးကိုတတိပေးလိုက်အောင်လူသက်သမားအရင်မြင့်မယ်အသက်ပုံကျွမ်းကျင်မယ်တရေဖြစ်ရပြီးအလေးအကျင့်ရှိနေတဲ့လူသက်သမားဆိုတာအားလုံးကိုပြောပြထားလိုက်ပါရတဲ့ကျအင်းမေဟာဟုတ်ကဲ့လို့ပြောပြီးထွက်သွားခဲ့တယ်။ဘာခက်လဲ။ခုနကတော့ကြီးဖို့ထိုးထားတဲ့စတစ်ထေးကမြို့ဝင်ခင်မှတ်တမ်းကိုဆက်ကြည့်နေလိုက်တယ်။တကယ်တော့သူတို့မြန်သားမျိုးလေးကမြို့ဆိုပေမဲ့မြို့အသေးစားလေးရဲ့သား။ကားလမ်းမကြီးတစ်ခုတည်းသာရှိသောမြို့ငယ်လေးဖြစ်ပြီးမြို့ရဲ့အနောက်ဘက်မှာဘူရာယုံတစ်ခုရှိတယ်။ရထားဆက်ကဲရမြို့မဟုတ်ဘူး။စာပို့ရထားလောက်ပဲ။ခနာတပြုတ်ရင်နာတဲ့ဖြက်သွားဖြက်လာမြို့ငယ်လေးရဲ့သားရန်ကုန်မန်းလေးကားလမ်းမကြီးရဲ့အတွင်းဘက်မှာတည်ရှိပြီးတကူတကဝင်လာမှရောက်မဲ့မြို့ငယ်လေးဒါကြောင့်မြို့ဝင်ခေ CCTV မှတ်တမ်းမှာလူသက်မှုဖြစ်ပွားတဲ့နေရာကကားဝင်ထွက်စင်းမှာကားအစီးရေ20ထက်မပိုဘူးပြင်ပမှမြို့ထဲဝင်လာတဲ့ကားတွေကိုစစ်ဆေးကြည့်တော့အားလုံးလူလူကမြို့ထဲကကားတွေဖြစ်နေကြတယ်ထူးခြားတဲ့ကားတစီးကိုဘာခတ်မြင်တွေ့လိုက်ရတယ်။အဲ့ဒီကားအဝင်ကိုဘာခတ်ပြန်ပြီးရေးကြည့်လိုက်တယ်။ကားမသူတယောက်တည်းပါရှိတဲ့အနက်ရောင်2005ခုနှစ်မော်ဒယ်တိုယိုတာမတူဂရောင်းအနက်ရောင်လေး။ကားဖုန်တွေပြေချန်လို့ညစ်ပတ်နေတယ်။ကားရုပ်တောင်မပေါ်ချင်တော့ကားပေါ်ကလူဟာလူလိုက်စဲကားလိုက်စဲပြတာပို့ဆင်းလာတယ်။အသက်အလွန်ကြီးနေပြီးခါအနေငယ်ကုန်းနေတယ်။အသက်60လောက်လို့ခန့်မှန်းရတယ်။အနေငယ်တုံရင်နေတရားရှိနေပြီအသက်ကြီးလို့တုံရင်နေတဲ့ပုံပဲအဲ့လူကြီးဟာလမ်းကောင်းအင်းကြီးအရှိကြီးကိုဝတ်ထားပြီးလိုင်စင်တွေပြတ်တာပြီးအခါကားပေါ်ကိုပြန်တက်သွားတယ်လူကြီးဟာ CCTV ကင်မရာတက်ထားတာကိုသိနေတဲ့ပုံပဲကင်မရာဘက်စီတစ်ချက်စူးစိုက်ကြည့်တာကိုဘာခန့်မြင်လိုက်ရတယ်ကားရောလူရောပါဒီမြို့လေးမှာတစ်ခါမှမမြင်ဘူးတာသိချတယ်အဲ့လူကြီးဘယ်မှာတဲကုန်နေထိုင်တာလဲမြိုင်တာဟိုတယ်စီးနေမှာအဲ့ဒီလူကြီးရဲ့နာမည်မပေါ့ဘူးအတိမဲဆွေတယောက်ယောက်အိမ်မှာတဲခေါ်တာဖြစ်နိုင်တယ်လို့လည်းတွေးမိတယ်အဲ့ဒီလူကြီးစီးလာတဲ့ကားဟာအမဲရောင်ဖြစ်ပြီးဘခတ်ဂုဏကရဲတကျအိမ်မပြောသွားတာကိုသတိရလိုက်မိတယ်ကားအမဲရောင်ဘခတ်ချက်ချင်းပဲသူ့ဖုန်းထဲကမက်ဆေ့ချ်ဘောက်ကိုဖြန့်ကြည့်လိုက်တယ်လူစိမ့်အဖိုးကြီးစီးလာတဲ့ကားနဲ့တထက်ထဲတူညီနေပြီးကားနံပါတ်အရာအမျိုးအစားအားလုံးတူညီနေတယ်။ဒါဆိုရင်လူစင်းအဖို့ကဘယ်မှာရောက်နေခဲ့ရလဲ။ဘာခတ်ခေါင်းရှုပ်သွားခဲ့တယ်။နောက်ထပ်လူပြောင်းမှုတစ်ခုပါထထိုးလာနေပွဲရှိနေတယ်မဟုတ်လား။ဘာခတ်စိတ်ပင်ပန်းလာတာနဲ့နောက်ကျောမြေပေါ်ကြောဆန်းလိုက်တယ်။အဖို့ဟာမြို့ထဲမှာလည်းမတင်။မြို့ဆောင်ကလမ်းတွေထိမှကားကိုထားခဲ့တယ်ဆိုတော့ဘာခတ်ထိုင်နေရာကနေထွက်လိုက်ပြီ။ကားတော့ယူလို့စခန်းထဲကနေထွက်လာခဲ့ပါတော့တယ်
ကောက်မြို့ဝင်ဂိတ်ပတ်စီဥတီလို့မောင်းနေလာခဲ့တယ်။မြို့ဝင်ဂိတ်ကနေမြို့ရဲကိုအဖို့မောင်းလာတဲ့လမ်းကြောင်းဘက်ကိုဘာခန့်စုံစမ်းချင်တာနဲ့ထွက်လာခဲ့တယ်။အဝေးကနေလာတဲ့သူတွေမှန်သမျှရေတမ်းမမဟုတ်အစားစာဒီကိုရေသုံးပစ္စည်းဝယ်ဖို့အတွက်မြို့ဝင်ကစတိုးဆန်တစ်ခုခုစီကိုဝင်တက်ကြတယ်မဟုတ်လား။ဒါဆိုရင်ကာမဲကြီးနဲ့အဖို့အော်ကမြို့ဝင်ကစတိုးဆန်တစ်ခုဝင်လိုက်မယ်လို့ဘာခန့်ခန့်မှန်းမိတယ်။တွေ့ပြီလမ်းရဲ့ညာဘက်ဘေးမှာစတိုးဆိုင်တစ်ဆိုင်ဆေးနဲ့ဆေးပစ္စည်းအယောင်းဆိုင်တစ်ဆိုင်ဖုန်းနဲ့ဖုန်းအပုပ်ပစ္စည်းရောင်းတဲ့ဆိုင်တစ်ဆိုင်ပေါင်သုံးဆိုင်ကတ်လို့ဖွင့်ထားတယ်ဘာခတ်ကောက်ကောင်းငယ်ခွေပြန်ခွေပြီဆိုင်သုံးဆိုင်ရဲ့အလဲမှာကောက်ကိုရက်တက်လိုက်တယ်ဘာခတ်ဟာယူနီဖောင်းဝတ်ထားပြီးတော့ကောက်ဘဝနဲ့ဆင်းပြီးဆိုင်တွင်းရဲ့အနေအထားကိုအကက်ခတ်လိုက်တယ်ဆေးဆိုင်ကလွဲရင်ကျင်းတဲ့ဆိုင်တစ်ခုမှာCCTV တက်ဆင်ထားတာကိုတွေ့လိုက်ရတယ်။ဘာခက်အရင်ဆုံးစတိုးဆိုင်ဘက်ကိုခြေဦးလေးကရှော့သွားခဲ့တယ်။စတိုးဆိုင်က24နိုင်ရောင်းချပေးတဲ့အမြင်နဲ့ဖွင့်လိုက်တဲ့ဆိုင်။စတိုးဆိုင်ကြီးကကြက်ဝင်းပြီးအထက်မှာမှန်ကောင်တာလေးတွေကိုတန်းစီထားတယ်။မုံမျိုးစုံ၊ကိတ်မျိုးစုံ၊အချိုရည်မျိုးစုံ၊ဘီယာအရက်၊လက်စစ်ပစ္စည်း၊ကလေးကစားစရာစုံလွှဲလာတယ်။ဘာခက်ကောင်တာစီကိုတန်းသွားပြီးတော့ညီလေးကိုကမြို့မရဲစခန်းရဲအုပ်ဘာခတ်ပါတည်ကျင်တာလေးနည်းနည်းရှိလို့မင်းကိုနည်းနည်းမင်းမြကွာအဲ့ဒါမင်းတိတက်လောက်ဖြည့်ပေးပါကောင်နာကအသက်20ဝန်းကျင်ရှိတဲ့ကောင်လေးကခတ်တက်တက်နဲ့ဖြည့်တယ်ဟုတ်ကဲ့ဆရာကျွန်တော်တိတာဆိုမချင်းမချင်းဖြည့်ပါမယ်ဘာတိချင်မှလဲဆရာဘာခတ်သူ့အိတ်ထဲကဖုန်းကိုထုတ်ယူပြီးတော့လွန်ခဲ့တဲ့3ရက်ကမင်းတို့ဆိုင်အောင်ဒီမော်တော်ကားများဈေးလာဝယ်သေးလားလို့ပါတေချာကြည့်နော်ညီလေးဘာခတ်သူ့ဖုန်းတွေကတိုယိုတာမတူဂရောင်းအနက်ရောင်ကားကိုရိုက်ထားတဲ့ဓာတ်ပုံကိုပြလိုက်တယ်ကောင်းလေးဟာဖုန်းတွေကကားပုံကိုအသေးချာကြည့်လိုက်ပြီးနောက်ဟာမမေ့တာပေါ့ဒီကားနဲ့အဖိုးကြီးတယောက်ရေးတက်မှုရဲ့ကိတ်ချောက်တွေငါတက်တာဘူးတွေရဲ့အတော်မမြဝယ်သွားတယ်သူ့ကဖုန်းတွေပြပွားနေလို့ဆိုပြီးသတိထားမရပါကာအကောင်စားကြည့်哦ဘာလို့ညစ်ပတ်ပေပွားနေရလဲဆိုပြီးသတိထားမရပြဘာခတ်အတက်သွားတယ်သူဒီကိုလာလိုက်တာမှန်သွားပြီလို့လဲဝမ်းသာသွားခဲ့တယ်အေးကွာမင်းနေနဲ့အဲ့ဒီအဖိုးကြီးကိုထူချတာတခုခုမှမမြင်မိဘူးလားအေးကွာမင်းနေနဲ့အဲ့ဒီအဖိုးကြီးကိုထူချတာတခုခုမှမမြင်မိဘူးလားကွာဟောဥပမာကွာနမ်းမေးတာတို့တဲကုတ်ကမေးတာတို့ပြော်ဒုမျိုးကလူတွေတယောက်ယောက်ရဲ့အိမ်လေးစာမေးတာလို့ပေါ့ကျွန်တော်အဲ့ဒီလုံကရေတန့်မှုတွေပြင်စီနေတာအပြင်ကရေတန့်ဘူးတွေကိုပဲစိုင်နေပြင်သွင်းနေရတာဆိုတော့မအားဘူးဆရာဘာခတ်စိတ်လေသွားတယ်စင်ကောင်ကြီးအမိကြမှာတိတ်ဆိုသူလို့ပဲမဟုတ်လားကောင်လင်းကခဏနေတော့အားရဝမ်းသာစွာနဲ့လက်ချောက်တီးလိုက်ပြီဟာခဏလေးဆရာဟုတ်ကောင်မောင်ချစ်ပြန်လာရင်ဆရာတက်ချင်တာမေးလို့ရတယ်။ तू အိမ်သာခဏသွားတယ်။ဟိုပြန်လာတော့မှာပါဗျ။အဲ့ဒီတော့ကကောင်းတော့မှာမောင်ချစ်နဲ့အဖိုးကြီးတို့စကားပြောနေတာကိုကျွန်တော်တွေ့မိတယ်ဆရာ။ဟာတော်ပါသေးရဲ့။ကောင်းလေးကတရိပ်ရသွားတာမြန်ပြီလို့ပေါ့။ဘာတက်နိုင်မှာလဲ။ तू ပြောသလိုအိမ်သာသွားနေရင်မောင်ချစ်ဆိုတဲ့ကောင်းလေးကိုစောင့်နေဦးမယ်ပေါ့။ပရိသတ်များရှင့်တဆေအင်းကြီးဇလန်အပိုင်းလေးကတော့ဒီလောက်ပါပဲနော်အပိုင်းကားမှာတော့အေးကြော်နဲ့ဇော်ရဲတို့ရဲ့အစီအစဉ်တိုင်းကိုပြောက်တဆေဖမ်းမဲ့ပွဲဟာအောင်မြင်နိုင်မှမလားဆိုတာပရိသတ်ကြီးကစောင့်မျှော်အားပေးနားဆင်ပေးကြပါအောင်နော်အချိန်ပေးပြီးနားဆင်ရပေးခဲ့ကြတော့ပရိသတ်တွေတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုဆိုင်ရေးဆရာပြပြမန်းလေးကိုလည်းကျေးဇူးထူးပဲတင်ရှိပါရရှင်ဒီဇလန်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျွန်မတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထာဝရပန်းဆိုင်နိုင်ကြပါစေရှင်